တောင်ကိုရီးယားသမ္မတဟောက်ပက်ကွမ်ဟေကိုနိုင်ငံပိုင်ငွေအလွဲသုံးစားလွှတ်မှုရွေးကောက်ပွဲဥပဒေတွေချိုးဖောက်မှုနဲ့တောင်ကိုရီးယားတရားရုံးတစ်ခုကနောက်ထပ်ထောင်ဒဏ်၈နှစ်ချမှတ်ခဲ့ပါတယ်။သမ္မတဟောက်ပက်ကွမ်ဟေဟာစုစုပေါင်းထောင်ဒဏ်အနှစ်30ကျော်ကြားခံရပွဲရှိနေပြီးသူဟာအဂတိလိုက်စားမှုနဲ့သမ္မတယာဒူးကနေပြီးခဲ့တဲ့နှစ်ကထုတ်ပယ်ခံခဲ့ရတာဖြစ်သလိုထောင်ဒဏ်24နှစ်ကြားခံနေရတာလည်းဖြစ်ပါတယ်။သမ္မတအဖြစ်တာဝန်ထမ်းဆောင်ချိန်မှာအမျိုးသားစုံစမ်းထောက်လှမ်းရေးအကြီးအကဲတွေစီကအမေရိကန်ဒေါ်လာ 1.6 သန်းကိုလက်ခံခဲ့တာကြောင့်စိုးပဟုခရိုင်တရားရုံးကနေတောက်ကြနေမှာပြစ်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်2018 24မြို့သားစုံစမ်းထောက်လှမ်းရေးရန်ပုံငွေတွေကိုလက်ပေးလက်ယူလုပ်မှုကြောင့်တရားခဏ်ကို16နှစ်နဲ့ငွေဒဏ်1.3ဘီလီယံပေးဆောင်ဖို့ပြစ်ဒဏ်ချလိုက်ပါတယ်တရားခဏ်ဟာ2016ခုနှစ်ဖေဖော်ဝါရီလက1,200လက်ခံရရှိခဲ့တာပြစ်မရှိဘူးလို့တွေးရှိခဲ့ပါတယ်ရွေးကောက်ပွဲဥပဒေချိုးဖောက်မှုကြောင့်တရားခဏ်ဟာနောက်ထပ်ထောင်ဒဏ်2နှစ်ကြာခံရမှာဖြစ်ပါတယ်2016လွတ်တော်ရွေးကောက်ပွဲမကျင်းပခင်မှာရွေးကောက်ပွဲဥပဒေချိုးဖောက်ပြီးသူ့ပါတီကလွတ်တော်ကိုယ်စားလှယ်လောင်းတွေရွေးကောက်ခံရဖို့အတွက်ဝင်ရောက်ဆွတ်ဖက်ခဲ့တာကြောင့်ပတ်ကိုနောက်ထပ်ထောင်ဒဏ်2နှစ်ကြာခံဖို့တရားရုံးကတိချမိန်ချခဲ့ပါတယ်ပတ်ကတော့တရားရုံးကိုလာရောက်ခဲ့ခြင်းမရှိပါဘူး